ဒုလေရုပ်ရှင်ဇာတ်ကားတွေအတော်များများပါဝင်တည်ဆောင်ပြီးတဲ့နောက်ပိုင်းမှာအဲရှေကောင်းမြောင်တင်းညွန့်ပါဝင်တဲ့တိတ်မင်းဝတ်တုဆိုတဲ့ကတ်တွန်းစကောက်ကားတွေမှာဆရာကပညာပစ္စည်းနေရာကနေပါဝင်တည်ဆောင်လာတာဒီဖလင်ပိုင်းဆူထားပြီးတဲ့ကားပိုင်းတစ်ပိုင်းကိုအဲတားချိလိုက်ဆောင်ပါအောင်ကွာကတ်တွန်းစကောက်တွေကိုနေထွက်ပြီးတခါတနရိုက်ကူးကြတာအဲရိုက်စကားလေးလူကြိုက်များခဲ့တဲ့ဟာတစကားမျိုးစားတကားပဲပေါ့လေသားကြီးသားကြီးရောင်ရည်တက်ကလည်းတညိုးပါလား